ကောင်းမှာလေဗျဟိုလူပြောမယ်ဗျကျွန်တော်တို့ဒီအနုပညာလုပ်တဲ့လူတွေဆိုတာကတော့ဒီဟိုပြိတ္တာနဲ့ပြိတ္တာချက်တာတော့အကောင်းဆုံးပါပဲဟုတ်တယ်မှာဟိုဒီကြားထဲမှာမှဟိုကိုယ်အနုပညာလုပ်တဲ့မဟုတ်ကိုယ့်ရဲ့နေထိုင်မှုဘဝလေးတွေကိုဗျပြိတ္တာကဂယုစိုက်တယ်အဲဘယ်လိုပြောမလဲချက်ပေးတယ်ဆိုတော့လေကျွန်တော်တို့ဘဝတွေကငယ်ပါသေးတယ်ကျွန်တော်ကလေးတွေမွေးရအောင်မယ်ကျွန်တော်အနုပညာလုပ